ဟုတ်လားမတွေ့ရကြရင်တော့ကျွန်တော်အဖွဲ့နဲ့ပဲအကိုင်းအများကြီးတိုက်ဖြစ်နေတယ်။ပြီးရင်အဖွဲ့နဲ့လုပ်မယ့်နောက်ထပ် project အသစ်တွေအတွက်ပေါ့ကျွန်တော်စူးစမ်းနေကြတယ်။နောက်ထပ် project အသစ်ဆိုတာဒီပြိုင်ပွဲထက်ကျွန်တော်တို့ဟိုလုပ်မယ့်အမှုပညာအသစ်တစ်ခုပေါ့ project game အနေနဲ့ပရိသတ်တွေအတွက်ထပ်ပြီးတော့ဟို upgrade ဖြစ်မယ့်ပြီးတော့ဟိုအသစ်တစ်ခုပေါ့အဲ့ဒီအတွက်ကျွန်တော်စူးစမ်းနေတယ်ပြင်ဆင်နေကြအပိုင်းအခုအကအစ်စ်တွေထွင်နေရယ်အကအစ်စ်တွေတိုက်နေရယ်ပြီးလို့ရှိရင်နောက်ထပ်ဒီကျွန်တော်ဟိုအရင်တကားလည်းပြောခဲ့ပါတယ်ကျွန်တော်တို့ရဲ့ DJ ပေါ့မြန်မာနိုင်ငံပဲ DJ ကိုချမ်းအိမ်ဝင်းပေါ့ကျွန်တော်များသောအားဖြင့်တန်ဆိုင်ကျွန်တော်များဒီနိုင်ငံခြားအချင်းတွေပဲကားကြတယ်ဒါပေမဲ့အခုကကျွန်တော်တို့ရဲ့ own creation ပေါ့ဒါကိုချမ်းအိမ်ဝင် own creation လည်းဟုတ်တယ်ပြီးရင်အဲ့ရဲ့ own creationဒီလုံးပေါ်မှာကျွန်တော်တို့ရဲ့ project game ရဲ့အက on creation နဲ့ပြန်ပြီးတော့ဒါမြန်မာရိုးရာအကိုင်းနဲ့ပါမယ် remix ဆိုဒီအားနဲ့ပေါင်းပြီးခစ်တဲ့အကိုင်းနဲ့ပေါင်းတော့အဲ music video တစ်ခုပေါ့အဲ့တော့လည်းအရင်ဂျိုပန်းနဲ့အကိုင်းတိုင်နေပေါ့အဲကျွန်တော်တို့အခုဟိုလုံးမဲ့ on creation ဟိုမျိုးကြီးတော့ဟိုဟိုဒွေအများကြီးဒွေဟာဖြစ်စရာတော့မရှိပါဘူးဘာလို့လဲဆိုတော့အခုကျွန်တော်တို့ project game ကဒီ Korean ဝင်သွားပြိုင်ခဲ့အဲ့မှာလည်းဟိုမြန်မာနိုင်ငံအနေနဲ့ပေါ့နော်မြမယင်ကျေးမှုဒီကြပြလို့အကနဲ့ဒီခစ်တဲ့အကနဲ့ပေါင်းပြီးတော့ပေါင်းဆက်ပြီး remix လုပ်ပြီးကသွားတယ်ဆိုပြီးမြန်မာပြည်သက်တွေတော်တော်များများမြမလူတွေအားပေးလူတွေလည်းဒါကိုနိုင်ငံအနေနဲ့ဂုဏ်ယူကြပါเนาะပြီးတော့အားပေးကြပါအဲ့အဲ့လိုလေးအတိုင်းပဲပေါ့ကျွန်တော်တို့ကဒီကျွန်တော်တို့တက်တဲ့အကနဲ့ပြီးရင်ဒါမြမအကနဲ့ပေါင်းမှာပေါ့မြမအကဆိုရင်ကျွန်တော်တို့ကဟိုမျိုးကြီးပြည်သက်နေနဲ့ဝေဖန်စရာဒွိဟိုက်ပါရင်တော့မရှိတော့ဘူးထင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကမြမအကကိုလည်းတန်ရန်ရန်တန်ပြီးတော့ရှောက်ပြီးတော့ဟိုကိုတိတယ်လို့လောက်တာမဟုတ်လေတမင်းတွေကမြန်မာအကဆိုရင်လည်းတေးချာဒါတိရက်တက်တဲ့ကျွမ်းကျင်တဲ့ကိုတင်မောင်ဆမ်မွေးဝင်းတို့လိုမျိုးအဲဒီမြန်မာအကပညာရှင်ဇေစီကနေပြီးတော့ထပ်ပြီးတော့တင်တယ်စနစ်တကျတင်တယ်ပြီးရင်ကိုတေးချာချာတိပြီဆိုမှပဲအဲ့ရအောင်ပေါင်းဆက်တာပေါ့နော်အဲ့ဒီတော့ဟိုမျိုးကြီးတော့ပရိသတ်ကြိုက်မှာပါလို့ကျွန်တော်မျှော်လင့်ပါတယ်ပြီးရင်လည်းကျွန်တော်အနေနဲ့လည်းအဲ့အတွက်ဂုဏ်ယူပဲပေါ့နော်ပြည်သက်နေနဲ့ကိုကျွန်တော်တို့ဒီ music video အနေနဲ့ပေါ့ဒီမြန်မာနိုင်ငံမှာကြတော့တချင်းတွေပဲ music video ကဖြစ်တာများနေကျွန်တော်ကအဲ့ဒါအကဒီတီလုံးထဲမှာလည်းတချင်းမပေါ့ဒီတီလုံးမှာမှဒီပုံဖော်တာပေါ့အဲ့မြန်မာအငွေသက်လည်းပါမယ်ပြီးရင်လုံးဝခစ်တဲ့အဲ့ electro ခစ်တဲ့တချင်းတွေပေါ့တီလုံးနဲ့အဲ့ရမှာမှကျွန်တော်အကနဲ့ပေါင်းပြီးတော့အက music video ပုံစံမျိုးပေါ့ကျွန်တော်စီစဉ်ခဲ့တာတော်တော်ကြာပြီတော်တော်ကြာပြီဆိုတော့ဒီအဲ့ဒီဟာအတွက်ရိုက်ဖို့မှလွန်ခဲ့တဲ့4 5 6လလောက်တည်းကကျွန်တော်ရိုက်ခဲ့အောင်စူးစမ်းနေတာဗောနော်အကရလည်းထွင်နေစူးစမ်းနေအခုရိုက်ဖို့အထိမီတင်နေလည်းလုပ်နေပြီးတော့အဲ့ဒီ direct တိုင်းနဲ့ဆွေးနွေးနေအပြီးနဲ့ဗမာရိုက်ဖြစ်မယ်လဲတော့တေချာမသိတဲ့တိုင်းမှာအကရလုံးဝတေချာတိုက်နေပြီးရင်အလွန်ဆုံးကြာကျွန်တော်အထင်ပြောရင်နှစ်လ3လတည်းပုံမကြောက်လို့ထင်တယ်